ကျေးဇူးပဲ။အော်နှစ်ယောက်ကြားထဲမှာဟိုကဟိုကပြရတာ။ဒီဘက်ကတော့ကြီးလို့ဟိုဘက်ကတော့ဤတော်နယ်လို့ဆိုတော့နှာခေါင်းတွေပေး။လူလေး။ဟုတ်ကဲ့ပါ။ဟာလူချောပဲဟာ။အဲလူချော။အေးကခလဲနေဟိုနေတက်ပြီးလုံးထဲမှာ။ဟာတက်လီဖုန်းတက်လီဖုန်းပဲနဲ့တက်လီလုံးတော့။တက်လီဖုန်းမှာ။အေးဟိုဖုန်းထဲမှာတို့အောင်ကောင်းကနေပြီးတော့လေ။ဟုတ်လိုက်လွင်ထားတာ။ဟာတော်တော်ကောင်းကောင်းပဲကွာအတန်းလဲ ဟိုနေကြည်တယ်ရုပ်လဲကြည်ကြည်လင်လင်ရှိတယ်။အဲ့ဒါအောင်ကောင်းကနေပြန်ပြီးစစ်ထားတာ။နောက်ကနေကွန်ပျူတာလေးနဲ့ပြန်လုပ်ထားတာ။အောင်ကောင်းကနေလွှင့်တာ။ကဘာအိုက်မှကြည်တာ။ဒါလူကောင်လေးကတေးတေးလေးဆိုတော့ချောမှန်းလှမှန်းပိန်မှန်းဝါမှန်းမသိဘူး။ဟုတ်ကဲ့ပါပါ။ဟိုအပြင်းမှတကယ်တွေ့တော့ဒါလူချောပဲဟာ။အဲ့ဒါတော့ရေမချောရသေးဘူး။ဟေးဟေး။ဟိုချောပါလေဆိုမှသူကရေမချောရသေးဘူး
ni ba kwa โอเค ba ba a ba yan na bo ja da dai na ai me a phi ti da da kwa ba le hu tu da ba ma le bi du le e si man le e mi san e mi san e me lo byo le a san le le a san le le oh e mi san to le ya ba a da chang chu la ba so ti da da ta le a da ti pya lu ya oh ti pya ma bo ba oh wan da lai da kwe no a ba la da we de kwe be ya la a ba be ya la le so lo shin ba ya na ti pi ma ka ဘာရအကြည့်ကဘာရနဲ့ဒီခံသေးတယ်နောက်ကငါကြားဖို့တယ်ပြင်းမကန်ဆိုဒီရွာပဲအဲ့ဒါဆိုလို့ရှင်တားလေတီးပြီနော်အပေါ့ကဲပါကြားမှာမသိချမ်းသာမသိကိုယ်နိုင်ငံကြော်တဲ့ဆိုင်ကြီးဖြစ်ပါသေးတယ်ဖြစ်တယ်ဆိုလို့ဖြစ်ပါသေးတယ်ဖြစ်ပါဟာဟာဟာဘာကြီးတော့လဲခဏဘာရရုပ်ကဘုန်းကြီးလီးနဲ့ထုံးမယ်ရုပ်ဖုန်းကြီးထီးနဲ့ထုံးမယ်ရုပ်ဘာနဲ့ထုံးလို့ထုံးဖို့ရေး
ဖြည်းဖြည်းလုပ်ပါကာလာနာရဲ့ဆောင်းယောယောယောဆောင်းဆရာယောယောယောဟေးခစ်တဲ့ချင်းလေးတီးပြပါခစ်တဲ့ချင်းလေးဆိုပြပါခစ်တဲ့ချင်းနဲ့တီးပြပါခစ်တဲ့ချင်းနဲ့ဆိုပြပါအာလက်ကောင်လေးတီးပြပေးပါဟုတ်ရပါရပါအကောပါဟမ်အကောပါဟာရပါရပါဆိုဘာလုပ်တာဖက်နဲ့လီးတာကြောင်ရပါရပါပုံစံတော့မမြင်ဘူးလားမမြင်ဘူးဟာမမြင်ဘူးရေမင်းကြည့်တယ်ကြည့်တယ်ဘလို့ရုပ်တွေမှလည်းအလုပ်ပြမယ်အလုပ်ပြနီရောအမဲရောရပါညနာနေဘူးလို့ပကြဲ့ထားတဲ့ရုပ်နဲ့ရပါရောပတ်နေရောခီဟော်ရောပေါ့ရောမကြည့်ရပါဘုံဟမ်မမြင်ဘူးကြည့်တာကြောင်ရပါဆိုတာဒီမှာ6ချောင်းတောင်းတာလေးဖြစ်ရဇွတ်ဘယ်ဘက်လက်ကလဲချိုးထားသည်ဇက်ညာဘက်လက်ကလဲသူ့နေရာနဲ့သူ့နေရာတယ်ဘယ်နေရာထားဒီနေရာထားဇက်အော်အတော့ခေါင်းလေးကလဲဆောင်းလိုက်သည်ဇက်အဲစကားပြောပုံကိုရှိသေးရနော်စကားပြောပုံကအာမတားရောမိုက်ရဲခိုင်းရဲကြိုက်ရဲကွာအခုပုံစံဟိုးအဝေးကနေကြင်ဘာနဲ့တူနေဒေဝရမြေမျိုးနေရအော်ရပါကွာရပါအလုပ်ပါအခုချိန်ရတို့နေလူငယ်တွေကခေတ္တချင်းတက်ရောက်နေတာဝိတကနိုင်မြေထဲမှာဖះထီတော်တင်ပွဲအဲ့တော့ဗျာဖြစ်ဖះထီတင်တာထီတင်တာပဲလူငယ်တွေကလည်းရှိတာပဲလူငယ်တွေခေတ္တချင်းတက်တယ်လူငယ်တွေခေတ္တချင်းတိပဲလေအော်အဲ့ဆိုခုနတော့အဘတယောက်ကလာတယ်အဲပြင်းမကန်啊တဲ့ပြင်းမကန်နော်သူကဆိုင်းတချင်းတိပြပါတဲ့ဆိုင်းတချင်းဟုတ်ကဲ့အာမင်းကြောက်မကြောက်ဘူးမကြောက်ဘူးအဲ့ဆိုဒီလိုလောက်အခုအဖားနဲ့သွားညှိတာဒီဘဲနဲ့အဖားနဲ့သွားညှိလိုက်အဖိုးလောက်တော့လို့နော်အေးမဘာဖះနဲ့တရားနဲ့နေတာနော်ပရိစိတ်နေတာအဲ့တော့ခေါ်ရင်လည်းဖြည်းဖြည်းတတ်တာခေါ်အဖားလန့်တက်တယ်လန့်တက်တယ်လန့်တက်တယ်နော်ဖြည်းဖြည်းတတ်တာခေါ်လန့်လန့်တက်လို့သေးတယ်တယ်များမှတ်နေလားမသိလန့်တက်လို့လန့်တက်လို့တက်တယ်နေတက်တယ်တက်ဒီမှာပဲဖွေးဖွင်းနဲ့ကနဲ့ညာမန္တလေးသွားခလေးသုံးယောက်ကလန့်တာကွာမအေးပေးရလေခမရပါလေလာတောင်းငါမြန်မာမို့မြန်မာဟန်မြန်မာသချင်းနေတောင်းတာမြန်မာသချင်းနေอืมအာမကြိုက်ပါဘူးဗျာကျွန်တော်တို့ခေတ္တချင်းကြိုက်တာငါတို့ကမြန်မာမို့မြန်မာဟန်ပဲငါသဘောကျကျွန်တော်တို့လူငယ်တွေကလည်းခေတ္တချင်းပဲကြိုက်တာမင်းတို့ခေတ္တချင်းနေကဘယ်လောက်ကောင်းလို့ဟာခေတ္တချင်းနေဘယ်လောက်ကောင်းလဲဆိုဟိုအရင်တော့သချင်းလေးပဲဆိုပြလိုက်အောင်မေဟိုတိပိုင်းဘွဲကျွန်တော်ဟိုနေငါပပွဲနေဘယ်သူလဲပါနေဖြစ်ပြီမျက်စိကိုတော့
logo a pandi le lo e ga te tal pa pa sa a cha ye go pa to ma le lo yo to jo do ni de ko di o chi si bu do le a bu do le ke so lu lu che ma tu sa bu a che te sa la ke ti o sa ni le ga la ro da fa da che mi me လက်ကောင်လေးတီးပြပေးပါဦးတဲ့လားဘေးရော်ဘာဆိုတော့ကိုယ်ဖွဲ့ရင်လည်းကိုလာတာအဲ့တော့တလောက်တော့မြန်မာတန်ကြိုက်နေကျွန်တော်ဆိုရတဲ့ခက်တဲ့ချင်းကိုမြန်မာတန်နေဖြစ်အောင်ပြန်ပြောင်းဆိုပြဘာအဲ့ဒီဟာဟုတ်တယ်တာလီဘာဘကအဘေးနဲ့ပြန်ဆိုပြလိုက်တဲ့အင်းတာလီခမရဟိုလေမျက်နာထိုင်းမြေပုံလူဆွဲထားပြီးတော့လေရုပ်ကခွေးဘလူရုပ်နဲ့ကောင်းလေရစရာလည်းမရှိတော့တဆောအဲ့ဒါ तू ကအဘဟိုငါဘိုးဘဟာနေမဖဲဝါတဲ့ကုတ်ချိုးတတ်ဟာငါဘိုးဘဟာနေဘသူလဲအဲ့ဒါဟိုမြန်မာမှုမြန်မာဟာပြန်ဆိုပြတဲ့အဘအဲ့ဒါခက်တချင်းလေအေးရပါမလားဟာတာရအဘပြင်းမကန်သားပါမင်းရလေဖင်ကောင်းရကျဖင်ကောင်းကျတာနာမည်သာဆိုတော့ချီရတော့ထွက်ချောင်းလေအဲ့ဒါတားလေးအစဉ်ပြေအောင်အဘကိုတီးပေးအဘကိုပံပိုးပေးရဟုတ်ကဲ့ဟုတ်ကဲ့တီးပေးရတယ်မရရအောင်ဆိုမယ်အပြစ်မကန်သားတွေစိုးကြည့်တယ်မှာရလားအသက်နှလုံးကိုပန်းတီးလေလူအေးကန်တစ်တာတွေမှာထားစားခြင်းပါတယ်နေငါဘသူလဲငါဘသူလဲရဲ့ချီရဲ့တကယ်ဆိုလူလူကြီးတော့မထူးဆန်းပါတယ်ချစ်တာစမ်းတလားကဲကဲပြောစမ်းနေလေးကတိတ်တိတ်လာတော့ချစ်မိတဲ့ကမိန်းကလေးရဲ့အသက်ဘသူချစ်မလဲအလေးမထားဘူးပါတဲ့ငါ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 ချစ်စားလေးမထားဘူးပါတဲ့ငါဖိုးဖိုးဟန်ပါချစ်အဘကိုလက်ခုပ်ကလေးတီးပြီးအားပေးပါဟာရပါလေမင်းကပြင်းမကန်တာกว่าမင်းဩအဲ့လိုလားဟုတ်တယ်အဲရမှာပေါ့အဲ့ဒါအရင်တော့ခက်တဲ့ချင်းဟိုဟာခုခေတ်ပေါ်နေတဲ့ DJ ရက်ဒီဘတ်ဒီအာအဲ့ဒါတွေနဲ့ဆိုပြမယ်အဲ့တော့ဟိုနေ့ဟိုတားဆိုးနဲ့ဖိုလ်ချစ်ဆိုတာလေဟိုဟိုနေ့တချင်းလေးအေးအဲ့ဒါလှုပ်လို့ရပြီဆိုပြမယ်လှုပ်ရပြီလှုပ်လို့ရပြီကိုတားဆိုးနဲ့ဖိုလ်ချစ်တွေ့ပြီဒီမှာဒီကလူတွေကတချင်းနဲ့ကြိုက်လို့ဝယ်ပြီးနောက်ထောင်ဝဲနာတော့ကြားရအောင်လို့စိတ်အိုးစီနဲ့မျိုးများပဲမှာစိတ်အိုးစီစိတ်အိုးစီနဲ့ဓမ္မချင်းတွေကိုရမင်းလို့တော့ယင်းဒီကုန်းကကလမာလေးခါချောကိုကြောတဲ့ကိုသားဖို့ရဲ့ရောတိုင်းနဲ့တိတ်မွေပါနဲ့မွေလို့ဝါရင်တော်ပါတော့တဲ့ကျွန်တော်ပြောမယ်ညီမလေးတို့ရဲ့မွားသေးလို့ပါခဏလောက်ဆောင်အိုးဆိုင်စီရလည်းမလုံတတ်တော့ဆက်ဆက်ပြင်းနဲ့ပြောလို့တော့ဟေးလက်ကောက်လေးတီးပြပေးပါဦးကဲအဲ့တော့အဲ့တချင်းကိုမြန်မာတန်တင်ဖြစ်အောင်ပြန်ပြောင်းဆိုပြဘေးရဘေးရဘေးရမြတ်စွာဘုရားတောင်ကြီးမြောက်ကြီးတော်ဖြစ်ပြီခုမှတောင်ကြီးမြောက်ကြီးမလုံနဲ့ရအောင်ဆိုတာလေးဟိုနောက်ကဟိုခွေးဘလူကြီးကလေအဖဟိုဘာမလိမ္မာတဲ့ตาဟဲ့ตาဆိုးဆိုးတဲ့နောက်မှာတော့အဲ့ตาဘယ်လိုလုံးလိမ္မာမှာဟာตาဆိုးဆိုထားတယ်ဟုတ်ကဲ့ဘာလဲလှုပ်လို့ရပြီဆိုတာအဲ့ဟာကိုမြန်မာမှုမြန်မာဟာပြန်ဆိုပြရတယ်အဖအဲ့ဒါ red the team เนาะတို့ဘာတို့ red မကလို့ငပတ်ပဲဖြစ်ဖြစ်အဖပြင်းမကန်ပါရအောင်ချချောင်းချဟိုတိုင်းလက်အဖရိုးရိုးတန်းတန်းတော့မဆိုးဘူးဘာဘလို့ဆိုမှာတွန်တေးသိမ့်နံဆိုးပုံဆိုးနင်းနဲ့ဆိုးမှာအဲဒါကဒီဂျီတချင်းကိုအဲ့လိုဆိုမလို့လားအဲတွန်တေးသိမ့်နံလို့တော့မှမိတ်ဆက်လို့ရတယ်လှုပ်လှုပ်ဆန်လှုပ်ဆန်လှုပ်ဆန်ဟဲ့ချစ်စွာသောပရိသတ်များဟဲ့ကျွန်တော်ရဲ့သင်စရာမြင်စရာကြားစရာကြောင်းစရာကြွက်စရာမြင်စရာတွေတလိမ့်ဆန်နေဖြစ်ကုန်ပြီအဲငါစရာတလိမ့်ဆန်ဖြစ်မှာပေါ့မင်းမျက်နှာငါမျက်နှာလာတော့ကအေးကနဘိုးကြီးသွားတတိယလားဟုတ်ဟာသားလေးအဲ့ဒါအဖကိုအစဉ်ပြေအောင်တီးပြီနော်လှုပ်လို့ရပြီလှုပ်လို့ရပြီကိုသားစုနဲ့ဖူချစ်တွဲပြီမြမပြီကလူတွေများတချင်းနဲ့ကြိုက်လို့ဝယ်ပြီးနားထောင်ဝန်သည်တကယ်နားထောင်တကယ်ကြားရအောင်လို့စိန်ဦးသည်နဲ့ဘသူများလဲမောင်စိန်ဦးသည်စိန်ဦးသည်နဲ့မြမတချင်းများရမင်းလုခါ
မြင်းနီကုန်းငါကလမာလေးကျွန်တော်ကိုပြောတဲ့ကိုသားစုရဲ့ကျော်တိုင်းလဲသိမ့်မွေပါနဲ့မွေလူဝရင်တော်ပါတော့ကွယ်ကျွန်တော်ပြောမယ်ညီမလေးတို့ရဲ့မဝသေးလို့ခဏလောက်ဆောင်အောင်ဆိုင်ချရလဲမလုတ်တတ်တော့ဆက်စတင်းနဲ့တွဲလူကကြီးနေအဘလက်ခုပ်တီအားပေးပါရပါတယ်မင်းကရပါတယ်လိုက်မြောက်ပေးတိုင်းပါတာလီသူတော်ဒီလောက်ဖြစ်နေရင်ဟုတ်ကဲ့သူ့အဖပြန်ခိုင်းအောင်မယ်ဘယ်လိုခိုင်းမလဲတို့မဟာဂိတဘောင်းချုပ်စာအုပ်ထဲကနော်ဟုတ်ကဲ့ပန်းမြိုင်လဲဆိုတဲ့ရိုးရရသချင်းကြီးကိုသူ့ဝရော့ပြန်လုခိုင်းမယ်အဲ့သချင်းကိုအဲဘာသချင်းကជីလိုက်လားဟာအဖအကြီးကြီးပဲကြိုက်တာအဲ့တော့တာလီအဲ့ဒီပန်းမြိုင်လဲကိုတာလီတိလို့ရအောင်ရပါတယ်ပေါ့ပါတာလီဆိုင်ထဲမှာလဲဆိုတဲ့အဆိုတော်ရှိတယ်ဟုတ်ရှိပါတယ်ဟုတ်လားဟုတ်အဲ့ဒါဆိုပြီးချင်းကဲဆိုတဲ့အဆိုတော်ခဏလာစမ်းအဘကိုအဲ့ပန်းမြိုင်လေကိုနည်းနည်းလောက်ဆိုပေးစမ်းပန်းမြိုင်လေကဘယ်နားမှာလဲကိုသားအင်းနဲ့လေတစ်ခွက်ကြော်မှာငါကဘယ်လေကဖြစ်ဖြစ်မင်းမြတ်နာယူဟိုဘက်လှည့်နေအဘကိုနည်းနည်းဆိုပေးစမ်းသက်လားတက်လေရိုးရိုးမတီးနဲ့အိုးစီလိုတီးရတယ်ဒီလေချလိုက်နဲ့နဲ့အသားဘလူးမှဂျိမ့်နေတော့မထိုးဘူးအဲရတယ်နော်ရတယ်ကိစ္စမရှိဘူးကိုတည်းကစားနိုင်တောက်နိုင်ရေအလေအိုးစီလိုတီးပေးလိုက်ဟုတ်လားပန်းမြိုင်လေတောင်းနေဝင်းမျောလေးတိုင်းပြာချေဆိုင်ဝိမိုင်းညူမုန်ချင်းဘူပင်ဝင်တောင်းသွဲမော်ယုံတော့လွန်တော့မို့ဝင်တော့ဆုံးရမ်းမှာရှိလေးဝင်းမထုံမုန်ချင်းလာဝေကုန်ညာမြေသွညရောင်ကြောင့်စိတ်ကံသာလွန်ညသွေးခုကြံရဲ့ခေခုကြံနေညတင်းနေညာနဲ့ဆန်းသွေးဟံငဲတာဌာနာပြင်းတော့ဒိနာကဲရအောင်ရအောင်လာလာဘုဘဲငိုင်းမလေးနဲ့ရအောင်ဆိုဟမ်ရအောင်ဆိုဘဲဟောအဲ့ပန်းမြိုင်လေးကိုရအောင်ဆိုဟာခမရဟာဂီတဘောင်းချုပ်တဲ့ဟာကြီးလေဂီတဘောင်းချုပ်မကလို့လေဘုံတော့ဆေးဖြစ်ဖြစ်ဟာရအောင်ဆိုဗျာအခေါ်နေတော့အကြောင်းလာပြီလားမင်းဘာလို့မခေါ်မင်းကိုခေါ်တာသိမင်းမင်းကိုခေါ်တာသိမင်းရအောင်ဆိုမောအဲ့ဒါတချင်းနော်တချင်းမကလို့ဘာပဲဖြစ်ဖြစ်ရအောင်ဆိုအဲ့တော့ဟိုနေတချင်းကဘယ်မှာဆုံးတာအိမ်သားမှာဆုံးတယ်အိမ်သားမှာဘာလို့ရင်ဆုံးတာချီရရင်ဆုံးတာရအောင်ဆိုရအောင်ဆိုရအောင်ဆိုရမယ်ရအောင်ဆိုဟာရတယ်ရဘောပညာစမ်းတယ်ရအောင်ဆိုရအောင်ဆိုရအောင်ဆိုအဲ့တော့ရိုးရိုးတော့မဆိုဘူးမင်းကဘယ်လိုဆိုမှာဖေဖေတော့တောင်းဆိုမှာအကထည့်ပြီးဆိုမှာကဲဆိုအကထည့်ပြီးဆိုမှာဆိုကဲစမ်းမယ်ညီလေးဒါမမင်းကအဲ့ဒါဘာကအဲ့ဒါကောင်းရုံနွားဆွဲစားတဲ့ကဟွန်းဘာသာလဲမင်းအဲ့ဒါဒုံတော့ယုတ်ကအဲ့ဒါဘာသာအဲ့ဒါပြင်းမကန်းကောင်းမလေးတွေဟိုနေလေးကျင်ကန်းထားလုပ်တဲ့ကလေတခါမင်းအဲ့ဒါဘာကလဲအဲ့ဒါခမရကိုစောက်မြက်ကလို့မွေးနေတိုက်တာနေအဲ့တော့ဟိုလုံခဲ့တဲ့ဟိုနေ15နှစ်ကပြီးပါရင်ပြီးပါရင်နာမည်ကြီးခဲ့တဲ့အကလေးအဲကဲလှုပ်စားပြီးပါရင်နာမည်ကြီးခဲ့တဲ့အကလေးကြီးကြီးလက်ကုပ်လေးတီးပြရပေးဦးပြီးပါရင်လိုက်မြောက်ပေးလိုက်အဲစိတ်ရှင်းရဲ့လားအောင်ရှင်းရင်းရဲ့လားခလန်းနာရောက်ဆုံးမင်းဟိုလိုလိုဒီလိုလိုလိုက်ဝိုက်မနေနဲ့ရောက်ဆုံးပန်းမြိုင်လေးပန်းနဲ့ဝင်မျောလေးတိုင်းကြာချင်တဲ့ဝင်မိုင်းမြူမုံချေဘိုးဘဲဝဲတောင်ဆွဲမော်ယုံကျော်လူသားတော်ပွဲဆုံရမှာဖင်လဝဲမှုမဲ့ထုံမုံကျွေးကြီးဝေပြပြလုံးပွဲစိလူစုံအိုင်မတဲ့ထုံစီမလာကနာတဲ့ရေရှင်ကချီချီတော့ဒီလာဘကညမေဆုံမြောင်ပြတဲ့ကတာလုံးမြောင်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 ဆွေးမှုပန်ရဲ့ရုပ်ကြပါညိုပိလိုက်ညာနဲ့ဆွဲနေတာမြေတော်ပန်းလားအေး
ada bapa dia, mana bapa semua. Robot itu cincu punya cincu dia. Cincu itu ada mereka usah lagi. Yang mayau yang, yang mahu. Ah, mayau jangan orang luar dia lekik. Tali yang mahu, yang mahal. Ah, mayau jangan orang kita cincu. Kau, la la la, kau lah. Masa dua luar dia semua sekarang jual cincu. Eh, biar. Kau apa luar dia? Abang dah bata, yang mahu luar sese. Yang mahu luar sese, no? Yang mahu luar sese mami, luji miba ni ni, thamen tawain ni, sahaya kahwin luar jaya. Betul, ucah biasa. Hal luji miba ni, ucah biasa barai dia. Darat dia apa? Ah, tidak apa. Hobi, luji miba ni, ucah bi masalah pokua, bapak cerita ni. Kau biu dia barai kamera. Dah suai bapak lu kua, kau ada channel biu na. Ah, ada channel kosa lah, kau kosa miba ni ngaku mabo. Dah jadat dia. Kau esok dulu lah, kau lese jenau, bapak lese jenau. Bapak cakap dek, sayang tercium u, tercium. No, lasan jual apa me? Aku cai te, dance jual apa? Dance kali dia, kali dia. Kali dia apa? Nama yang sedih show apa? Sedih show apa? Apa mana? Dengan apa mana? Nama kali dia apa? Ah, hola. Ha, aku suka jual. Tazu aku cina mula. Ah, cina deh. Tazu mau no, telat sih no. Telat sih, duji telat, dunga telat, cai nyuri, cai tiba, mati yang, no? Hobby. Tazu aku sedih cina. Ah, cina deh. Kalau dunga dia, elok di mian bu, elok. Tetapi ni dah bau cinta bau cinta tuan, aku ni cina deh. Cina deh, no. Nampai jaya, ada apa iwa? Nampai jaya, nasi show tuan. Nasi show. Kalau sainti ni, sainti tu dah nanti ni, aku api ama, no. Api ama. Tali. Api ama. Tali. Oh, apa? Oh, yang TV, no. Okay, apa? Nara jenis lasan jari. Papi lu ni tu, apa? Kali dia dia ni tu, apa le? Ayo, milu minyak piaya omeli. Hei, bami mal. Mau le piaya wet teradu, beri si teradu, bawa meja baris shock dua ni lembni. Ada tak? Cita mida suri, apa ada sang tipia jembar eh, lasan piawa apa tipia jembar, no? Ada tu tali, tali tiga apa nampak ni, niok bui mek. Okay, ya, ya deh. Okay, ayo kita je, nato dah sini jadi, no? Tu tu de niiri, niiri bu no? Kita kenali, tanya kami nasi bila, ayo tu cii di lo bui mek lo mati ne, no? Mati siapa? Tali sesedengah, tu cii di de ni ama, luang de ba mati ya, ti tuin jam sah apa deh? Ayo, bodoh pada memang lumiu ni, lumiu ni, lumiu mengelar buat di pihak itu memang saya ini sendalu. Memang tercinta tercinta ini, lumiu babi yuri cuba tercinta sadi api nengel lupa kerja babi aje. Tapi yang balung memang lekali dia, tabung tabung balung memang lekali dia, tabung labung tilung tidur ni aja lo. Apa tau? Adilu, ada, ado, ada Allah, ada, ada ni nih. Baiklah, tu binya tu sih, apa mau beli untuk kau guna, aku esang lah ini sesedih. Di sini ni salam, ni leswam ya, ni sah di tanah sini aja.